ဘုရားသခင်စီမှာမတော်တဆဆိုတာမရှိပါဘူးဘုရားခင်အာမာတော်မတော်တဆအာရန်တော့ဖန်ဆင်းပြီလေဘုရားမှာဒါမျိုးမရှိပါဘူးမရှိပါဘူးလူအားတော့ပြောတတ်တယ်နင်းနဲ့ငါတော့တကယ်တော့မယုံကြည်သူတော့ငါယူထားတာငါကူယုံကြည်သူဖြစ်ပြီဆိုတော့ဟဟဟာအဲ့တော့ဒါမယုံကြည်သူတော့ငါယူထားတဲ့ကိစ္စတော့ငါတို့လောလောကင်းကင်းဆိုပြီးတော့သူကလည်းအသက်တယောက်မြင်အဲ့လိုပြောတတ်တယ် ဒီနေ့ဒီမှာရောက်ရှိလာတဲ့ညီကိုမောင်တို့မတွေကျွန်တော်ပြောနိုင်ပါတယ်ဒါပါလဲဆိုတော့ဘုရားသခင်ပို့ဆောင်မှုကြောင့်ရောက်လာတယ်လို့ကျွန်တော်နားလဲပါတယ်ဟာလေလုယာကျွန်တော်လဲအစီအစဉ်ထဲမှာစနစ်တကျရေးဆွဲထားတဲ့ထဲမှာတော့ဒီနေရာကိုရောက်လာဖို့မရှိပါဘူးဒါပေမဲ့ကျေးဇူးတော်ကြောင့်ကျွန်တော်ဒီနှစ်ရက်ပေါ့မနေ့ကရောက်တယ်ကျွန်တော်သမီးလေးပါလာတယ်သမီး၃ယောက်ကျွန်တော်မြို့သမီးနဲ့အဲ
sedane jizu lo jang siaru ne konta ya le jono fongset de dane jizu jang di tanya jono pawang kwen ya le atube wanda le piyao kino jizu di ne sizim pawang kwen bide diya siaru le atube jizu di ma le aku jano ni ne ba piyo jin le suru loka ma lu sura ya nong ki piyo ni le lu shaba le ชาบาเลยเปียวจินลุไปตะชู่หาตาคุยมาดิจิอ่ะเปียวจินลุเปียวเนยีนะมาตะคาตะลีอจุยกฤษดตริยะยีเนยีนะอั้นตัวหาละคุณโลน้อไต้ใส่เลยตะชู่เนี่ยเปียวจินจ่ะเลยดิแต่ว่ายาน้องเปียวเนลุတော့ရှားတယ်ရှားတယ်เนาะအခုလမ်းပေါ်မှာเปียวจินเนလူတွေ အခမမရဘူးရေမီတာတက်တယ်ဟုတ်ပါတကြံလေးရေပက်ရတာဟုတ်ရေမီတာဆိုတော့ရေပက်ရေမီတာကုန်တယ်လေဟုတ်လားမီတာလဲတော့ရေကုန်အမျိုးမျိုးပေါ့မလွယ်ပါဘူးခရိယံပဲပြပြဗုဒ္ဓဘာသာပဲပြပြပါလောကကြီးမှာလူရဲလို့ဖြစ်လာရင်လူတိုင်းဟာဒုက္ခပြဒနာရှိတယ်မကင်းဘူး ဘသူမဆိုဒုက္ခမရှိတဲ့လူဆိုတာမရှိဘူးလူတိုင်းဒုက္ခပြဿနာရှိခရိယံလည်းရှိတာပဲဗုဒ္ဓဘာသာမှာလည်းရှိတာပဲဒီလိုပြောတော့တချို့ကအေးစံတော့သွားဟိန္ဒူဆိုတော့ဟိန္ဒူကမရှိတယ်လို့လို့ခြံထားမဲ့တယ်မပြခြံထားပါဘူးဟိန္ဒူလည်းတာရွေ့မြာသူဒုက္ခပုံများတယ်ဖယားရှိခိုးတော်သူ့ဖယားတောင်းချီတယ် ခွဲတန်းချရင်တဖရာတဖရာအလှဲ့ကြဖို့မလွယ်ပါဘူးဟိန္ဒူတွေကဖရာတောင်းချီတာဟုတ်ဒါတော့မှသူကနောက်ပွင့်မယ်ဖရာရှိသေးတယ်ခဏခဏပွင့်နေတာမလွယ်ဘူးမလွယ်ဘူးနော်ခရစ်ယာန်ကိုနည်းမဲ့ထင်သလားမလွယ်ဘူးခရစ်တော်ကိုကျွန်တော်ယုံကြည်ကစားရှင်းရှင်းပဲယေရှုခရစ်တော်ကျွန်တော်ပြစ်ကိုဆက်ပြီးပြီအဲ့ဒါလေးကျွန်တော်ယုံကြည်လက်ခံရင်းနဲ့ပဲယုံကြည်သူဖြစ်လာတာ ယုံကြည်သူဖြစ်ပြီးမှအော်ခရိယံလည်းမနှဲပါလားသူတို့မှလည်းဖျားများကျွန်တော်လူတယောက်ကမေးတယ်ခမားကအားတဲ့တားကိုးွယ်တဲ့အဖွဲလားအဖေကိုးွယ်တဲ့အဖွဲလားအမေကိုးွယ်တဲ့အဖွဲလားဟာကျွန်တော်မသိဘူးကျွန်တော်ကယေရှုကျွန်တော်ပြစ်ဆက်တာကိုယုံပြီးခရစ်တော်ယုံခဲ့တာလေသူနဲ့တွေ့မှသူကပြောတာကျွန်တော်ခရိယံလည်းသုံးမျိုးရှိတားကိုးွယ်တာယေရှုကိုးွယ်တဲ့အဖွဲ အဖေကိုကိုယ်တိုင်ရဟောမှာဝိနည်းအမေကိုကိုယ်တိုင်လည်းတပွက်ပြန်ရှိပြရဲ့ဆောက်ခမရအဖေလာသာလာမေလာတဲ့ဟာတော်သေးတယ်အသုံးရောက်ပဲရှိလို့ဝမ်ခွဲတွေပါပါလာရင်ဒုက္ခဆောက်ခရိယံလည်းသူလည်းများတယ်သူလည်းများတယ်ဆောက်လောကမှာဘာလူမျိုးပြည့်ပြည့်ဘယ်ဘာသာပဲပြည့်ပြည့်ပါဒုက္ခမရှိတဲ့လူ ရှိဦးလူတိုင်းပြဿနာနဲ့ပဲနောက်ဆုံးတသက်တာလာခံရတော့တသက်ခံတဲ့လူလည်းသူတို့လည်းပြောချင်တာအများကြီးမလွယ်ဘူးသူတသက်ခံရတာတော့ကျွန်တော်သူတို့ဂုံယူတယ်ဘာလို့လဲကျွန်တော်ခရစ်တော်ယုံကြည်ကစားတသက်မခံရဘူးဆရာတွေနောက်ကျွန်တော်အထုတ်နဲ့လိုက်ဘူးတဲ့ကျွန်တော်ပြောပြပြီလေသူတို့ငါ့ကိုဟိုရောက်ရင်တသက်တွေမခံခိုင်းနဲ့အာတသက်တွေမခံတတ်ဘူး
အထုတ်ထားပေးမယ်အဝိရှော်ပေးမယ်ဒါပဲအဲ့ဒီအတွက်ပဲလိုက်တာအဲ့မှာတယောက်ကလုံးလိုက်သေးတယ်ချင်းတော်မှာကဲကဲကိုစံတော်တဲ့ကျွန်တော်နဲ့ပါလာတဲ့ကိုစံတော်ကအစီအစဉ်အတွက်အဖွင့်ဆုတောင်းပေးပါမယ်ဖေးတောင်းတက်မလဲကိုဟာကိုတယောက်တည်းတော့တောင်းတက်တာပေါ့ပရိသတ်ရှင်မှာအဖွင့်ဆုတောင်းဆိုဘယ်ပြစ်မလဲကျေဘူးဒါနဲ့အားလုံးကတော့ခရိယန်ကြီးရဲ့အစဉ်လာအတိုင်းပေါ့ဆုတောင်းမယ်
down in Yassi Mazura, Santo, a cooty, my papu bab. Tama Yassi made a loose, same so how. Tama Nangan Jama, Rom, Yassi may go to Riku in Havo. Soon down in a passport bab, or I got a bit of that. Paya, she cobo, Lara, she the loose, ship yaw be cobo, Lara, let she that. The Tonya Matia Bure, Bangago, Mazuluba, Utaisa in Kunoba. Hello, Chenoale. Babe, who's to down Tamale? I don't know. I'll am yes, you might. Chenomadao. Chenolesia, Piorabo, Amuyanes, Agapior. Siale. Chenoale. Atamatobes, Agapior. So I'm Namajarum Ho. Yale no, Malay. Atamatobes, Agapioluya. A day bell, Shinida. Adam Rabu, who you know, English Lumamata, Malitoani Rabber, who told like denying and all like English Lumatepe, Sagapioluya. Sagapio in a letter of young God. Amuya never chara. Then now so no. Alicia, Dilo low light, you know, Dilo low light to Dilo low light, you know, Bamb, your Dalit stood up with Panaka, you are time at what time. Payashago below peel and of your dove. Blue boo, Pine, pray that she to a matter yet, Sura. Luella Mobu, come yalone alone, Alma, Mialoni, Amyai. Amyai, on alone and a chia rally. Luereka is a mobu. At a chance at Chowney Maso, India Maso, Taya Horned, Inya, Tata, Bada Yakun in a ten day. Chanza tena tata. ตะยาฮอนี้ตินน่ะตะตะตัวนอกซ้อปริตัตโกเนี่ยไม่จี้ยะเองเนี่ยนายยังตาจี้เปียวเลยไอ้ตินนั้นตะชู่ตัดละไม่เปียวตัดกูตะยาฮอเองนายยังไม่จี้อะแล้วจนว่าไม่รวยผู้สุดาวจนน้าเลยแต่เจ้าคุณน่ะตะชู่ดิตัดละเลยตรุเลยตะเกบาเว้เปียวๆจนน่ะตะโกไม่ตัดตาตรงดาวน้าอเมียลงนี่อายุส่งบีจี้อ่ะล่ะ ยิ่งจะน้อยจะน้อยยาวเดินนี่อะไรอะไรลูเรียนโนจารออกโลกจีนี่เราจะน้อยแต่ชอบพยายามจะน้อยเปลี่ยนเลยบาลูเลยอาลูอ่ะสุดท้ายอ้าไม่สมัยยัดท่าพยายามมาลาบีข้ออายุละปีตัวเองข้ออายุเลยเปลี่ยนตัวดีเลยยามาบ่อเมลีอัตตัมบัตรนี่นะคนละน้อดีเดมาได้ใจ เสียให้ฉันอะไรหัวใจมันเขาไม่มาดีจะมาพูดคนละวันแต่ฉันว่าแล้วตัวพูดคนนี่จะสุดละเราไม่รู้ว่ากูเนาะแต่เมื่อตอนที่ลักษณะวันตาเลยเจสุตินเนี่ยพอเรื่องสุดที่เกี่ยวกับเรื่องไอ้กิจสัมเนี่ยฉันเอาเรื่องสุดที่ตัดดีแค่ฉันเอาการเต้าเนี่ยดูการเต้าเนี่ยเนาะจะมาเราเที่ยวมาไม่ต้องยาวเชียร์อะไรอ่ะคนยิ้มยาปีนแต่ยาบ้าหัวกูทำไม่ได้บ่สิ Aro lusu aro, jadi nak keke, sijar le, wujud jadi nak lepas ni ni, tamu kau ni kau malih jadi nak le, lepas ni ni, kami aja mau mati puno, saya sendung aku tedet jodoh mati ni, si ni, cedek dunia manja, nyare luna piang macet, tu jadi nak ni tu. อันนี้มีสิเดี๋ยวเลยดูว่าเนาะอันนี้มีสิอะไรสับยาตนาลูไรสิเนี่ยจะช่วยเลยโยกเอาเวทนาเนี่ยมั่งละลูว่าจะต้องเตรียมดีเนาะยี่ตังกีรีบาจะต้องเที่ยวเทลเลยนี่นะ
ตัวช่องนี้สู้ลุตุยตัวสิตาเนี่ยสิทธิ์ติจาพี่รอเสียเวียนเปล่าไล่เด้นี่มาတော့ยังเดียสิเด้ตองๆเลิกเวทมาตูเนี่ยရှင်โทเลิกเวทมาจောက်เด้แต่มาเสียเวียนเปล่าเนี่ยมา A1 ลูกไดอ่ะดิอคักแก้ชื่อจ๋าเลยเนาะปยัตนาชื่อจ๋าเลยจนเปียวเมสิทธิ์จาปุเลยไม่รู้บ่าวตะคัดตะเลเปียวได้เสียเวงก็อิงเต็ดแต่ยังก็มาเตี่ยวชื่อเลยมีฉ้องละเว้เด้ตูตั้วเปียวล่ะไอ้ลูนาก็เลยฉ้องละสู้ฮ้อยีเลยวันตาก็ล่ะบ่เลยตูเทินน่ะ 2 ညာပါလားဘောเนาะတရားဝန်တာတော့ခုနှစ်နှစ်လောက်နေသွားတယ်ဒါပေမဲ့ဆရာဝန်ကသူ့ပြည်မြန်နဲ့လက်သွားတယ်ဒီလိုပြောလို့ဆရာဝန်နေစောစောသွားမယ်မဆိုးလို့ပါဘူးကျွန်တော်လောကမှာလူဟာဘယ်ဘာသာဝင်ဖြစ်ဖြစ်ဘယ်လူမျိုးဖြစ်ဖြစ်ကိုယ့်ပြည်တနာနဲ့ကိုလူတိုင်းပြည်တနာရှိတယ်အော်တရားဟောဆရာကြီးပြည်တနာမရှိဘူးမထင်နဲ့သူတို့မှလည်းသူတို့ပြည်တနာနဲ့သူတို့မှလည်းပြည်တနာရှိတာပဲမျိုးမျိုးကိုအ
ကျမတို့ကဒီဘုရားသခင်လူဆိုတော့เนาะကျမသားလေးကိုခေါ်သွားပြီးပါဟာပြဿနာပဲဘလို့တော့မှမသိဘူးသူသားလေလူစွမ်းကောင်းသွားမလုံးနဲ့တပတ်တင်နာမဲ့ခေါ်ထားလိုက်တာအမလေးအိမ်တော်စုစရာနဲ့ပုံစံ 30 ပါလွှဲပေးတော့မလို့ဟာမလွှဲပါဘူးခွန့်လွန်တော့တိုက်ဆိုင်ပြီးပါမြန်တော့ဆရာလေးလက်ဆုတောင်းတာဘုရားသခင်ဒီကလေးကိုတပတ်ခေါ်ထားတယ်ပြီးသူ့အမေဖေမြန်မြန်ခေါ်သွားပါစေ แล้วเจตนาเนี่ยคักแค้นย้ายชื่อเลยหลุไร้ชื่อเนี่ยคักแค้นแต่ยัดต้อนนี่มาอารมณ์ใหญ่ดูปี้ตัวมั้ยเบ้ตูไม่สู้ตะยัดต้อนนี่มาอารมณ์ใหญ่ดูปี้ได้เจตนาคุณน่ะจะเราเปล่าเจตนาโยกาล่ะอจุยล่ะไอ้ตองยีล่ะบาเจตนาเลยตะยัดต้อนนี่มาอภิไปอกုံปี้เลยอะแบเน่เลยสู้เตยได้นี่แหละเตยตัวให้โหอจุยเสียอะไรไล่ตองลงไม่อยากเลยมองล่ะ ဟာဆန်တို့တည်သွားငါကျွေးတော့အာဆန်တို့နေငါ့ကိုဘရော့ပေးမလဲနေပေးမပြောပြီးတော့ဗာညာဒီလိုပြောလို့ကျွန်တော်မှအကျွေးရှိတယ်မထင်ပါနဲ့ဆိုပြောချင်တာကဒီပြဿနာလည်းသေရင်ပြီးသွားတာပဲဒါနဲ့တချို့လူကအကောင်းပါလေဆန်ဆန်တို့ပြောတော့ဟုတ်တယ်ရှင်းတယ်ဘာဖြစ်အကျွေးယူထားရင်တည်သွားရင်မြတ်တယ်ဆိုတော့ဟာလားတချို့လည်းမတင်ငယ်ကျွေးတွေလိမ့်ယူနေဦးမယ် ယောဂရှိတဲ့လူလဲကျွန်တော်ပြောမယ်မရှိရင်ကောမသိဘူးလားသိတာပဲလေယောဂရှိလို့မဟုတ်ဘူးမရှိရင်လဲသိတာပဲကျမ်းမာရင်မလိုက်စားလို့သိတယ်ပြောမလားလိုက်စားတော့သိတာပဲလေသိတာပဲဟိုတော်တော်များကြီးနားမှာမြို့သမီးတယောက်သူကကျမ်းမာရင်လိုက်စားဖို့လက်ချင်ခံသွားလို့ ကျမ်းမာရေးအတွက်လက်ချင်ခံသွားလို့အပြန်ကြတော့လက်ချင်ခံလို့ပြီးအပြန်မှာမကြသေးဘူးမကြသေးဘူးနှစ်လောက်လောက်ပဲရှိဦးတမချော်ချော်လေးပဲရှိဦးစိုက်ကယ်ဝင်တိုက်ပြီးပွဲချင်းပြီးသေးပါသူကသူဟိုမှာနော်လက်ချင်ခံသွားမလို့ရင်သူသေချင်မှသေဘူးဒီလိုပြောလို့ကျမ်းမာရေးလက်ချင်ခံလို့တဲ့လူတွေသေတတ်တယ်လို့မဆိုလို့ပါဘူးနားလည်ရမှာကလက်ချင်ခံလို့လဲသေမှာပါပဲသေမှာပါပဲ လူတိုင်းဟာတရက်တော့တရားမယ်တေတဲ့နေ့မှာခုနပြောတဲ့ပြဿနာအားလုံးပြီးတယ်အကျွေးကိစ္စလားယောဂကိစ္စလားလူမှုရေးကိစ္စလားအချစ်ရေးလားအိမ်တော်ရေးလားအဲ့ဒါအားလုံးတေတဲ့နေ့မှာပြီးတယ်တေတဲ့နေ့မှာပြီးတယ်ခင်ဗျာလက်ခံရင်လည်းပြီးတယ်လက်မခံရင်လည်းပြီးတယ်တေတဲ့နေ့မှာပြီးပြီအကျွေးလည်းခင်ဗျာဆက်ပြီးတောင်းလို့မရအောင်မရအောင်မရအောင်ပြီးသွားပြီအဲ့ဒီနေ့တေတဲ့နေ့ ဒါပေမဲ့နောက်ပြဿနာတစ်ခုရှိတယ်။ဘယ်လူမျိုးဘယ်ဘာသာဝင်မစို့သိပြီးသားတစ်ခုရှိတယ်အဲ့ဒါပါလဲဆိုတော့နောင်ဘွားနောင်ဘွားမရှိတဲ့ဘာသာမရှိဘူးခရစ်ယာန်လည်းနောင်ဘွားရှိတာပဲဗုဒ္ဓဘာသာလည်းနောင်ဘွားရှိတာပဲဟိန္ဒူမွတ်စလင်လည်းနောင်ဘွားရှိတာပဲနောင်ဘွားဆိုတာအဝိမ့်မဟုတ်ဘူးနော်အယံနီးတယ်
ตะชั่วอวยดินาหนองบัวเวงลงมาได้เลยมะทีนะตะชั่วนี่ดีญะแลขึ้นไหนเนี่ยไอ้กาจะพุทธบาตาดีเตียเอาหน่ายดีโลลงเนี่ยพั่วล้วยบาสิคริสเตียนบลุลาหน่าได้ล่ะเยซูนามะเนี่ยเผ็ด ပြောကျင်တာက second တိုင်းမှာလူတွေကသိနေတာလေလောကကြီးကထွက်သွားတာကိုဆိုတော့အဲ့ဒီ second တန်တချို့ရဲ့တချို့ second တန်ဟာခမားလက်ဖြစ်မယ်တချို့ second တန်အဲ့တော့ကျွန်တော်တို့အလှဲ့လဲဘာဖြစ်လဲရောက်လာမှာပဲရောက်လာမှာပဲဒါအေကံမုတ်္ထမလွဲသိကြလဲဈေးဝင်နေဝေးလို့နီးလို့မဆိုင်ဘူးဆေးရုံဝင်ထဲမှာနေတဲ့လူလဲသွားတာပဲ ဘာမစကားရှိတယ်မမားတော့မသိတော့စေသမားဆရာဝန်ပြောလဲရပါတယ်မမားဥစ္စာမရှိဘူးနော်အဲ့တော့လူတယောက်ကလောကကထွက်သွားဖို့ဆိုတာတိတ်မြန်နေတိတ်လွယ်တယ်လေရင်ပြန်နေလဲကြီးလိုက်ကျွန်တော်လဲကရကနာလေမြန်စည်းနေတာတတိထားတယ်ခရီးဆိုတာလေရင်ကပို့တာမဟုတ်ကိုတော်ကပို့နေတာ เลี้ยงเมียนปุ้ยเนาะนิชิ้นแม้คันเนี่ยเปลี่ยนไม่ท่าอูเลี้ยงเมียนเนี่ยดิตั้วไล่ดิคอมพิวเตอร์ตะขวดไตปิ๊ดเนาะหละอปอมาเลยมุ้งนี่ตะคุสตรีปิ๊ดเนาะพยายามจะจุยเนี่ยปวยเนาะแต่เน้นๆไปจี้บาเลยตรุจุยปิ๊ดๆซะราเนี่ยอะขณะนี้ตูขาดิเลี้ยงเมียนดิจิเมกะบัดปัดทาบ่ก็ ตีเราเอาฉุกขันนี้ตีเราป่ะลุลุลละไม่ใช่เนาะอะล่ะตุกะบักก็เลยปัดตาปัดอ่ะไม่ปิดจ่อเปียวได้เลยมะลิจอญาไม่เซฟตี้เซฟตี้ฟาสต์เปียวไล่เห็นเนาะเนาะอายีจี้ลายเลยเอาไผ่กูเอามาอะตะแกไอ้จี้ชื่อเลยบาตั้วฉุบเลยอะยูจี้เหมือนส่วนแล้วตะยาซวยขันเอามาอุบริยาชื่อ ตัวตักแกเองนี่บางอาเยจ้องสู่งาจี้จินโลบ่เนาะบลุพ่นหยาเลยอยู่พ่นจี้เหมือนสู่แลอะล่ะปิ่มุชื่อเดตั้วบ่พ่นจี้หยาอูเด้สรุปบ่พ่นจี้อาเยจ้องขึ้นหลายพ่นหยังพ่นหนองพ่นตับบ่มล่ะไม่ติดตัวพ่นจี้เลยตะยาซ้วยเหมือนเด้บ่รู้แห่วูตัวตักแกเองนี่หยาเลย อเยจีนเบยะนี่อเยบ่ทั่วพ้อมีดิเล้นล่ะแม้ดิโลตะกาจะแม้ไอ้อันนี่ช่อกันเนี่ยฮะอะตุจ้อญาล่ะพี่จ้อญาได้หลัวหน้าถองได้หลัวตะหนีได้เว้ยขณะๆเพชรดาเว้ยตะค้ามาไอ้เลดีเนี่ยลွတ်ตาแล้วไม่ตุ้ยปูบ่าวอะนี่ช่อกันเนี่ยแล้วบายมาเว้ยเลยยังกุมเนี่ยหลูดิจ้างเองเลยเค้าเนี่ยจ้องเปล่ามาคุ้นลွတ်บ่าวโลต่ายใส่ อะไรเนาะบะดูก็งาอะไรนี่เต็มเลยโหลทินทาโหลเลยดิเลี้ยงเมียนซี้ได้ตัวนี้แหละแต่มันไม่เหมี่ยวเล่นเนี่ยนี่ตะนี่มาบาเพล่ะตั้วดาเว้ยบ่ฮู้ล่ะโหตลอดก็เลยเลี้ยงเมียนตะซี้ตองแน่ต่วยปิดเด้มะล่ะหลูเตีย50อจวิน3ญาตะหยอกมาไม่จำมูกုံป่วย3ตั้วเด้ไพลอตเนี่ยหยอก ซีเนียร์ไพลอตก็อ่อขณะตัวได้ไอ้ตาตัวได้ก็เปลี่ยนแล้วตะกาไม่พ้นหรอกตะกาไม่พ้นหรอกโหละท่องไพลอตก็ม้องน่ะตะกาโหลงอ่ะไปไล่ตาโหอ่ะเปลี่ยนแล้วตะกาเข้าบล็อกเข้าไม่พ้นหรอกไม่พ้นบล็อกบล็อกโอ้ไม่พ้นอ่ะตองมาเนี่ยพ้นไปบ่าลงอ่ะไม่พ้นหรอกนอกซุ้มแล้วตะกาเนี่ยกูขอตัวไล่ตาเลี้ยงเมียงตองแน่เนาะ fellowship blue blood ဟာအဲ့ဒီကြမှာကုမ္ပဏီကဘလို့ဖြစ်တာလဲတာလေမြန်ပြက်ကြတာလားချိုရင်းတာလားဘာလားဆိုနောက်မှသူတို့အရေးကြီးတဲ့ကိရိယာတခုအဲ့မှာရှိတယ်ဂျူပြီးတော့မှဖွင့်ပြီးတော့နားထောင်နေခါမှာအကုန်သိရတယ်ဟောအိမ်သာသွားတဲ့အခါပြန်လာတဲ့တကားခောက်တယ်မဖွင့်ပေးဘူးဘလို့ထူးထူးမဖွင့်ဘူးတောင်းမှန်တယ်မဖွင့်ဘူးပြန်ချိန်ညာတယ်လေတရင်ကအဲ့ဒါနောက်ဆုံးတော့တယောက်မှပြန်သေးသွားအဲ့ဒါနဲ့အဲ့ဒီလက
ဒီကိစ္စနဲ့ပတ်သက်စိတ်တစားဘူးเนาะစိတ်တိခိုက်ဘူးလေဒီလိုပြောလို့ပိုင်လော့တရားစိတ်တစားတယ်လို့မဆိုလိုပါဘူး
adilu pikir buat apa? Ada cakap mulu aku macam apa tu Amerika macam season ni piang no, balu dom ni tu pilot tung yau taro, tayau kat tua ini na yau si, alam yo, agaknya na yau selama tu ni benar lom lah, alih jaya liau dam lah, senja cili. Aku terus cinya bilai macam ini. Tera, now solusi pilot lo buat hati malu erau. Terus ya kuiya azunnya sejasa sibula. Dari asa songsa nama. Sisi ni tema pola nama. Terus tengah zah yu ya doa bivo. Tengah zah ya doa. Tapi hote yang asyik lo buat tinggal. So terus macam ini habu le no. Di ni ngaruh tua ya mesra. Macam ini habu. Terus loga masih le cenderu. Kamiane cender. Tiba sura keisaga. Tiba kejine keisar kurap. Mabu no, mabu. Tapi ni ane tajin dia sura, oh tajin leh dah. Tapi cuma hai nong segera no. Tadi cakap tu abi. Hamba pilih naik udah mana kabe hotel tu abi. Bukti cakap piu tu orang nyatui me hotel tu apa bisu? Oh tu abi sura tu mayu naik. Tapi ni ane aji lo. Pemasa kasi deh nemi. Aku nyam me yau kima piabi. Tapi ni ane no, cedok ni pun mana mah, so temelon aye, ludai tu itu ni, balo le, ludai jawa me, mau la temelon ah, tu jari ni kan, mau doa ni lo, meyau, tu jawa doa mah, doa ini temelon mah cai de badam lila, ngaye mesir de badam mesir, be badam so ngaye, si de, ngaye si de le, kriya badam mah, oh. Ngaji orang macam tu, tiga hari ada pom tiga ni macam ni. Jadi orang tiga pom senjana. Lu macam ni orang macam tu. Mila macam ni macam tu. Tony saja ini migo di, kabar sasa taliasi. Amira ada migo atau ni? Ada juga, berdoa macam sunu. Amira lawan ni lah. Kalau ngaji jadi, cakap macam mana? Tanya macam mana? Tony saja ini migo di. Kabar asas setel ye si, ngaji cakap thawra, ngaji kan lupa itu kan canda bau yau ke do bale, thawra, kau ni nanya ni thawra we, cino, orang di ni mesu ni cino, senjama, acai mui di loka jika, thadua ni ni, thadua ni kan apa malang semua ni, ngaji kan lupa lah, tak kerti jawab lupa lah, di ni tu izin ni. Jom dini dini cara, kereta go yuji bi beri dah kahne tu resi lelus cara, wandar, tapi jono biasa. Tiga tiga ka, ngaya ka digelum lah. Tama nama senjin si de no, senjin si de. Pada dia hari alonga, segelung telung be, uzapi bi biasa. Ada mana? Kau bumi de, kau kau nak lewi ne kau dulu. Kau makan ni le? Makan tu. Cai dia badar lila. Badar ini alam kau ni. Orang badar kau ni Kristian kau ni Hindu kau ni Muslim kau ni. Badar ini kau ni. Tapi kau bawa mudi dia kau degi kau na. Kau degi kau dah lah. Ami ayam sesa un nacabe sesa me nacabe. Kau ga lain muda ma pion ni malai ni. Hebat am supaya no Malayau, Hindu pare, Muslim pare, Buddha pada pare, Krishna pare, Malayau, Kukurai, Malayau, cuma sih ni gua mohon maaf Malay main ni nain lah, tutu lidio, kau kan biar lu ne apsi tu tau, Malay ne disilah, lu ngemil putih pare. Nak buat mana? Mereka pertama semua. Alu biar aku ni yau si. Kuti yau kalah ti deh. Aku ni yau ti deh. Ti le alu cara wajin. Ti le, tama. Ti le, jin le. Loser leina di magabu leina gua ku ayat. Tetapi ni lewat, bau ni lembut, air ni lembut ni mana? Tak ada baja air ni ramah mayarau.
Baja ini juga tidak malah. Lo dalam tu cecet bila. Atau atau ni ni ni. Tak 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 ada. So jenuh orang. Belau wawa tu tu. Eh baja aje tu. Baja ini kau tu. Tak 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 ada. Oh, no. Hello. Wah pira. Ni ramu bu. Kongjeng ni tu. Ramai tu apa ini na. Tu mian tu tu lo. Hai. Pengen mana no. Tidak, kok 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 tidak, lamanya ne. Pintu ada nak, mangli kopi tak bau. Luria le, lina malah tidak, tidak malah malah. Cina, Cina. Ni yang wan ni bina, he, sana itu wan dah he. Ni pula, miahu, miahu no, dua miahu. Selanjutnya pujian, malai ni lusi, malai mana ini lah, amir dan aku pujar, di tengah nausu, kerja amir sudah tahu nama, apa tahu tadi, ya deh bayar, tu berapa tu le, makau sudah tiga, tak jauh tu le, apa tahu tadi ya deh bayar, tak amir dan bayar, cincai apa tahu, bodoh mati ya, mui siwa bodoh mati ya, ye ne tu. Tuhino, ha, ye, sebile, semi bile, ha, pihati ki, nak bet, doma melodong, di tengah canda bila, nak bet, doma melodong, di tengah, ini ye nak lawa masa apa, ye, tu mateng uli, masih doh tu, lewat, lule lewat, tu dia, pihati ki, nak tengah bet, doma melodong, sura sakau tu dia. Di dekat nak sum masa apa di dia ye lagak lebih mah nak pet doma melodong tu sudah dah tu yang dari ya tu payah apa dia payah tak kini moye siwa dah masuk dah padu mah mayung ni tu padu mah mayung ni tu korang tu le mayung si cima bu luna. Payau ramah tua piang bintanah biru, betul mana mayungan lu? Ada lo lu ya zaga, korole mayungan eh. Sedoni ko mau nama, kami amu tadi ke kimala, kimu, bagaimana ibu? Payah sih gora abe, tapi atu lagi ni mabau lah, pare, atu lagi ni pare. Nak tu kita jom eh, loba, loba macam jiau, koko kocin kocin dia ni mah, muda mah bane loba macam ni kocin dia, loba macam ni lusi mana, senjati, awak sah tu asu cuci ini apa ni, tu amalung ni, luar no, malu ibu, luaran jua. Kota ko wesa ini le, budi joli tercium, acaji sah. Tumia cuy ini mian dalam memil. Besar dia mabe muda terbawa dalam me. Belum mian mui bintai lai leh mesti. Pima ku aku cici asa ciro, aku ayah dong suai hala. Takau do, siapa dia ku, pay cuy mi. Siapa le tuan? Dedo, nak dedo, nak dedo. Asia siapa ni? Toro puno. Kalau pion le ana, mac pion le macsi. Nak mai tu kalau di sana apa? Ada Asia segala lah pion. Siapa le? Sabah siapa le? Siapa sahaja tung tung macam ni. Tapi sabang siaya tu jiran hati lah. Ada nak tak mana itu? Tato re no siapa naik dah tahu kah esok ni? Naik apa siaya? Anu pioma menjuro dah. Ada nak no tua tapi makau na uta jibi. Tua kau luar bagam biasa malam pioda.
cina piye me loka ma loba kene tu siapa tu sutau ye nama bapa lale loba bala mau la sutau ye nama loba ne loba ngah loba mesin aku bungsu lalu tu si mesin tu lumayan loba si de loba mesin lalu si go mesin tu mesin tu ada ada di ni cedok ni kau mau nama Kudusin ludamai, koko kupian sensasi, pemasaga sensome, kudo debe, ni lebih dah. Ada cetoni kau mohon ma, koko kume, aku tu dalam nyanyi leci ma. Tama lu ingi ya kan lupa mula. Kau cinta yang esu yam la, tak kau cinta la, kriya miao, usu, kriya tu amlo me. Sore itu dia Yesus cipti. Yesus apa jual? Tengi yang tu di pata paya ini, nauta pay? Ya mula. Oh, kerian uang ya ima. Turun laga, laga piang ni no. Frasa no wajib mal laga udah biang biang cara. Laga ano lamisan he. Lewu turun licingan pada isi de. Nampai mah lembut mukau, cerau bah lecengan ni balik ni, beda ilah, senau lah, orang yare, kini aku letak me dunia kerana dia dah tinda, ada cina biasa naga, mulai bahu, kucing tu yah ni orang, ye kan lugu, mulai bahu. Kami aje naik jono wandari. Akhirnya macam naik busur, aku percaya. Di lo senja ini berti tiada mesu ni tni jauh lain. Tangan ye kan lumba, lumba. Kucing mah ya mesu, kuga mah malu naik lah. Kau malu naik bermalam sama le? Kau lisa kau tiba lori. Tapi aku siapa kau naga? Bahasa tiada ro, kucing tiada ni. Tapi Yesus garo, apa sih le lugu kebo loga gu jualan, Hallelujah. Tahu anda siapa ni be? Kalau le bahasa tiada kucing maya, Yesus garo apa sih le lugu kebo la? Ali Yesus ha, tu laut eh laut, atau coba tu coba. Nampak ti tu tiap ya, kalau ni kalau thay setia hoge, nampak ni takut ya ge. Jadi kahne lumia kahne, nabine luca kahne, tiri lusin kahne. Di nak kuku, kucing tiarane tuarane pukuri lelau nai. Tiap tiarane le, bebadam sur tiap buat si le, tiap tiarane. Tukul le, tiarane le, tukul tiarane le si. Nama tau, Yesus kurein lawak ada iman dekhan. Nabi kau lana tuar le, tu ini ye tuala. Tujuh le, tau ya jarat tiji ngap yang siap. Yang lese tisha piara, pi asyiknya kau mau bongkar tuan. Yesus Kristus piara, tuh jin Yesus mengu awin le piara. Loka mati ya piara lu amyai si, tegu piara lu nere. Tuh jin Yesus mengu awin na Yesus Kristus demangan si. Tuh ya piara lu nyare, tegu piara lu Nere, tajim Yesus mengu awamnya na Yesus dapat bersih. Ali Yesus Kristo baca orang lawak ada iman dia le. Tu apa cipta mesti? Mesti nencono apa sih? Tambah lo mangai ya doa me. Cai deh bahasa le la, koko kopian cincinji cincin lai, oh ngah apa sih wala? Polari le, polari. Cai deh bahasa neji koko koko. Oh, ngah biasa lah. Loba macamnya, ngah usang dia bi. Toda macamnya, lungeh be, ya malah. Muda macamnya, amme, muda macam lengan macam. Yota ba, lu yotnya ini macam si. Kamu cai te bahasa le la le, cai te bahasa ni koko koko cincin cincin, kamu apa macam si ulah.
tamaloma be malan somule. Aro keme du. Badube keke. Keme du nayaushi, juebo. Tu la kamala, tu la kamala. Take a look, keme du at the yaw, but she ရှိတော့ဒါပဲတတိတယောက်ပဲကဲတယ်ဆိုရင်တော့ရွေးစရာရှိတော့အဲ့ဒါပဲအဲ့တော့ໃຊတဲ့ဘာသာလေ့လာဘယ်ဘာသာမှလူမကဲဘူးဘာသာတိုင်းဟာကိုကျင့်တရားကိုယ့်ဟာကိုကဲတာပဲကိုဟာကိုကဲကိုဟာကိုကျင့်အကျင့်တိုင်းကိုယ်ပဲဒါပေမဲ့ယေရှုကမိတ်ဆွေနဲ့ကျွန်တော်အပြစ်အာလုံးကိုလဝါကတ်တိုင်မှာသူယူလိုက်ပြီ ယေရှုကျွန်တော်ပြစ်တဲ့ကိုယူပြီးမှလဝါကတ်တိုင်မှာတည်ခံနဘေးကိုလှန်တဲ့ထိုးပြီးတော့သွင်းတဲ့ရေထွက်လာတဲ့အဲ့အသွေးကကျွန်တော်ပြစ်ရှိသမျှကိုစေကြောတယ်တကြောကြီးကိုခံပြီးတုံးရမြောက်တဲ့နေမှာတည်ခြင်းကရှင်ပြန်ထမ်းရောက်တဲ့ဖရာဖြစ်တယ်ယေရှုခရစ်တော်ဖရာမိတ်ဆွေနဲ့ကျွန်တော်ပြစ်အားလုံးကိုလဝါကတ်တိုင်မှာဆက်ပြီးပြီတချို့ကစဉ်းစားတာဟာဘာဆိုင်လဲတချို့စီဘာမဟုတ်တာတူတေတာ
channel go Facebook le phuin pi lo channel Facebook de ba le channel ma chi tat bu ma kai tat bu de chu ri ya pyo de le sia de friend lo pi ba de friend ni mret ni ba ma mya bu channel kai na mo bu channel Facebook ga channel tan ngai jin kai na tu a be a ye ji chang ja de sia lo lo shi de tin nan ni a blo le a a lo lo pyo lai da be so de chu a high de pride de la lo ni sia de chi che lai da high lo da bai da ma la u ba ni မဟုတ်ဘူးကျွန်တော်မကင်ဘူးသူတို့ကမသိဘူးလေเนาะအရန်ကျွန်တော်သမင်းဖိတ်ပြောတော့လာစားပြီးတော့ပါညာဟမ်တချို့ကလေလာသေးတယ်เนาะသမင်းဖိတ်ကျွေးပြီးမှတော့ဟိုက်ပြီးတော့လုတ်တော့အဲ့တော့ဖိတ်တော့ Facebook ปกติเดียวกว่าเตียฮอดาอ้าฮอดาลูกมาละไม่รู้เองบ้ามาไม่อยากกูเนี่ยลุกมายะละคริสเตียนนี่กว่าบ้ามาไม่รู้เป็นพยาผิดเลยตรุพยามาจุซาเป็นพยาผิดเลยผิดไหนล่ะตะเหมยเรามาละชันตาปูซาตัดยะละตู้อุบมาละจ้านตาเหมยเราตัดมาชันตาละเก้านะไม่เก้าก็เลยแต่ไม่จุซายะเลยไม่จุซายะไม่อยากกูเนี่ย မကြိုးစားရင်ဘယ်လိုလုပ်ရမလဲ။ဒါကြောင့်ခရိယန်တွေသူတို့ဖရာမကြိုးစားပဲဖြစ်တယ်။မယုံကြနဲ့။အဲ့ဒါဆရာဘယ်လိုပြောမလဲ။ဒါသူကျွန်တော်ပြရတော့ဟောတော်သေးတယ်မင်းမင်းလို့တခြားလူမင်းငါရှင်းရခတ်အောင်။ဖြစ်ကျွန်တော်မင်းကလာမေးတယ်ဆိုတော့မင်းသဘောမပေါက်ဘူးလား။ ตุ๊จนเปียอะคุเมนเลยจนเมเดตะหยอกเปียเมนเลยมอเตอร์คาร์เลยเนี่ยเนาะปี้ฟงเลยเนี่ยฟงอะไรไกลเตมอเตอร์คาร์เนี่ยอแมไอ้นี่บาเลยเนี่ยตัวไปนี่ล่ะอะไรนี่ไม่จูซาทาล่ะลูกตัวมีเพราะฉะนั้นตัวมีบ่แม่นี่มีบ่แม่โหตองเสียเดียวก็เอ็งกะดีตวายเนี่ยตุ๊บัวญุ่เดมาชื่อเด ตะเท้ดิอ่ะคลีไม่ใช่คลีไม่ใช่แล้วคลีมวยซาจินเลยสุเสียโอหมาไล่ไอ้เสียก็ต้องเอวงลีตวายเองเนี่ยไอ้จ้วยจ้องเนี่ยกองนี้มีบ้าแม่เลยมีမျိုးไล่มะล่ะไล่มั้ยมีตัวเนี้ยมวยซาแม่มีเนมะล่ะเนมั้ยดาเนี่ยจ้วยดิบาดิปิดทาไปมาจ้วยจ้องตาเลยน้อจ้องตาเลยปิดทาไปมาမျိုးอย่างล่ะ จ้วยจ้องน่ะจ้วยจู้ดิจ้วยโหฉีเดจ้องเนี่ยสุตรุ่ละมาอิจิจิเลยမျိုးยောက်တော့ဖုန်းไก่น่ะတော့มานัมเบอร์ตะคู่นี่2คู่ที่คนละหนอดิเด้มาไต่ใส่ดาบดุมาโซโลดาหมอบูဖုန်းนี่ก้าดิเบ้ติมะแลตุမျိုးยောက်ล่ะเด้ตุอมวยซาเดลูอ่ะตะเท အဲ့တော့အော်တိုမက်တစ်သူပါပြည့်လေအဲ့ဒီမှာတားပြစ်သွားတယ်နာမည်တော့မင်းကိုငါပဲမှဲ့ပေးတာလေမဟုတ်ဘူးလားအဲ့ဒီအိမ်မှာမင်းနာမည်တော့ငါကျန်းစာတဲ့အနေနဲ့မှဲ့ပေးခဲ့တာလေကွာသူသူများဘယ်ညာလို့ရမလဲကျွန်တော်တို့ဘယ်လိုလုပ်ညာမလဲနာမည်တော့ကျွန်တော်ကမှဲ့ပေးခဲ့တာ
So lo mi a phong le ma kai de mi lama le mi chi chu chi de noa chong ne lama mi chao le pian chi mi chao ne to de phana kha sha sha bo phana so da sut lo ya le mi chao ga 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 yi belau kha le ก้าวมองหินหุ่นตีนออกมาบะซะก็เฮ้ๆสุดาถั่วเซจ้วยจ้องน้องอ่ะจิ้นอ่ะไม่เปี่ยวอะกูมีดีก้าเลยไปเนี่ยดีไอ้เนี่ยไปเนี่ยดีโฟนเนี่ยไก่เนี่ยถ้าดิอะรอมีจู้ซะลุล่ะซิซ่าเสียจนชินดีแหละทับปีอุปมามาเป้เนี่ยรอตุบ้ามามาไม่หลุดตา ตัวน้อยจ้วยน้อยจ้องเนี่ยดูเว้ยนี่ไอ้นี่ก้าดิฟงนี่မျိုးပေါ်มาဒီလိုပိုင်တော့တာသူရဲ့လုံရက်ဒါဘာတခုမှမရှိဘူးပဲဘာမှမလုပ်ပဲနဲ့ရခဲ့တာမဟုတ်ဘူးလားမင်းတကယ်လို့စူးစမ်းမယ်ဆိုရင်ဖြစ်နိုင်လားဖြစ်နိုင်ပါဘူးတူတူတတ်တတ်တော့မဖြစ်နိုင်ပါဘူးမဖြစ်နိုင်ပါဘူးဒါကြောင့်ကျွန်တော်ပြောမယ်မလုပ်ပဲရတဲ့ဟာတွေအများကြီးရှိတယ်လုံးလို့မရနိုင်တဲ့ဟာလည်းအများကြီးရှိတယ် အဲ့တော့ငရဲကလို့အောင်လုံနိုင်လားမလုံနိုင်ဘူးဒါပေမဲ့ဖခင်ကတဏှာလို့ယေရှုဟာသူ့ရဲ့အတက်ကိုပေးပြီးမှာပါလေကေခဲ့တဲ့ဖခင်ဗဇက်နဲ့ကေတာမဟုတ်ဘူးငရဲသွားမဲ့လူတွေယေရှုဟာဘာသာမခွဲဘူးလူမျိုးမခွဲဘူးအစ်တမ်းမခွဲဘူးအားလုံးရဲ့အပြစ်ကိုလက်ဝါးကတ်တိုင်မှာဆက်ပေးခဲ့တဲ့ဖခင်ဖြစ်တယ်ဟာလေလုယအဲ့ဒီယေရှုဟာခရစ်ယာန်မဟုတ်ဘူး အဲ့ဒီယေရှုခရစ်ယာန်မဟုတ်ဘူးတေချာဖတ်ကြည့်ပါခရစ်ယာန်ဆိုတဲ့စကားလုံးဟာတမန်တော်၁၀မှာစပေါ်တာပါယေရှုကောင်းကင်ဘုံတက်သွားတာတမန်တော်၁၀မှာပါစေခန်းတော်ကွာတယ်အဲ့ဒီခရစ်ယာန်ဆိုတာတော့တန်ရှင်းသောဝိညာဉ်တော်ကပေးတဲ့နာမည်မဟုတ်ဘူးလူတွေကသူတို့ပထမအစင်မှာလောင်ပြောင်ပြီးခေါ်လိုက်တာပါခရစ်ယာန်နေဆိုပြီးတော့အဲ့ဒီကနေစတာပါယေရှုဟာခရစ်ယာန်တယောက်လုံးဝမဟုတ်ပါဘူ
ဒီနေ့သင်ပါလို့မျိုးပြပြပေးပါသာပြပြနှစ်ခုပဲရှိတယ်ကြိုက်တဲ့ဘာသာလေးလားကိုကျင့်တရားကိုကျင့်တရားကိုကျင့်မှရမယ်ဒါပေမဲ့ယေရှုကြအဲ့လိုမျိုးမဟုတ်ဘူးသူလုတ်ပေးပြီးပြီအသက်ဆွန့်ပြီးကယ်ခဲ့ပြီအော်ယေရှုငါပြကိုဆက်ပြီးပြီလို့ရှိတဲ့နေရာကနေယုံကြည်လက်ခံတယ်တမလမငရဲသွားစရာမလိုတော့ဘူးချက်တော်ညီကောင်မောင်နှမ မယုံဘူးဆိုရင်တော့ရှင်းပါတယ်ရှင်းပါတယ်မယုံဘူးဆိုရင်တော့ကျွန်တော်ထမင်းသွားစားတယ်တခြားတယောက်ကပတ်စံရှင်းလိုက်တယ်သူရှင်းပြီးပြီဆိုရင်တော့ကျွန်တော်အတွက်ရှင်းပြီးပြီဆိုရင်ကျွန်တော်ရှင်းစရာဒါမဲ့ကျွန်တော်ယုံဖို့တော့လိုတယ်သူရှင်းတာငါအတွက်ပါလေမယုံဘူးဆိုရင်တော့ကိုယ့်ကိုရှင်းမောဒါပါပဲဒီနေ့ပြဿနာကလည်းလူတွေက ကိုယ်လည်းနည်းနည်းကျင့်ကျင့်အဲ့ဒါပြဿနာပဲဖယားအားလုံးလုပ်ပေးပြီးပြီနော်မယုံကြည်မယုံနဲ့ပေါ့မယုံလို့ရတယ်မယုံလို့ရတယ်ဒါမဲ့သင်အသက်တမလွန်မရွှေ့ခင်လေးမှာတော့တိတိကျကျစဉ်းစားပါနော်တမလွန်ဆိုတာသိမ့်နေတယ်ကျွန်တော်ဥမာလေးတစ်ခုပြောပြခြင်းနဲ့ရန်ကုန်မှာဆရာတယောက်ရှိတယ်သူ့ရဲ့မြီးလေးက ယုံကြည်သူသူမြီးလေးကကြောင်းတက်ရင်ငငယ်လေးပါငငယ်လေးကြောင်းတက်ရင်ငငယ်ချင်းကိုပြောပြယေရှုခရစ်တော်နေ့ပြည့်တဲ့အားလုံးဆက်ပြီးပြီနေ့ယုံရင်ငရဲသားဆရာမျိုးတော့သူပြောပြပြောပြတော့သူကလည်းအေးနေ့မယုံရင်စမ်းကြည့်အိုက်ဖရာတက်ရှင်တယ်ဒါသူလည်းစမ်းကြည့်တော့အဖြေရငငယ်လေးခလေးလေးခလေးလေး ခလေးလေးပါအဖေရဒါနဲ့သူယေရှုကိုယုံပါခလေးလေးရကြောင်းတက်ရင်နဲ့ကြောင်းပါဒါနဲ့သူပြောတယ်ဟဲ့ငါတို့အဖေမိလေတဲ့ယေရှုယုံတဲ့ကောင်းပါအင်းနစ်ပြောပေါ့ဟဲ့မပြောရဘူးတဲ့သူတို့ကငါရန်ရှာဒုက္ခပြောရဘူးခလေးလေးရမပြောရင်ဘလို့လို့ဆူတောင်းပေးပေါ်တဲ့နဲ့ဆူတောင်းလိုက်တဲ့ဘုရားသခင်တပည့်တို့အဖေမိလေယေရှုယုံမဆာပါဆူတောင်းလိုက်
ngalih macam down dah buat. Ane ngau ye pilih ngah down me. Ane kelih cini time ni ye pilih. So down cini, apa yang ni Yesus buat jemput, payah tak sih masa bila ye pilih sahul ini. Ane kelih liat so down ni le. Tua tu le sali tu sama ye dah. Apa yang ni lo? Tamiga be ayam tu malah. Apa yang miru be ayam tu malah. Tapi ni tu, kami tamiga tu itu aje no, najem cara no. Kau ni nanya tu apa? Apa yang miru gua matu iya, tamiro toto wane ma. Tahu apa yang miru Yesus gua jumpa. Apa yang miru jumpa ni tamine amir yang tu ma. Amir yang tania mania ma. Tak jauh, apa yang miru le Yesus gua jumpa, tapi setahun ni, ada sahaja. Mungkin orang ni mana, tak jauh pihak ni pihak. Jangan nama pihak ni, tercari apa jangan nama orang tekan lagi. Ada siapa di mana dia hobi ni, tu ya puah, di church mana dia hobi. Dan ni, mungkin orang ni ada kelima ni, tapi dia, pihak biro. Tiada tiada, tiada. Ha, dan ni kalim miba dia le, setikai biro. Tu ada sali jire cemana, tu piara cemana tu jira, tu piara cemana. Tanya gua tu bayi yang terima, amiru bayi yang terima, nanti buat apa? Tu tiada yang, tiada lah tu amir beria le. Kalinya engi dici biro le mahmu. Kena ni lor, kelihay luai kuci, ngu kelih cang tuan, kainnya tiu cuci, ngu, kena ni lor, ari kelihay sahul tiu cuci, cang tuan le sahul de cuci, ngu, aduh bai macam tu, sahul de cuci lai, thamijai de cuci lai, tiu de cuci lai, ngu lai, ngu ini ni sahul kuci ni, lapa lai, sahul kupun, pay ini, hujan di lana, tapi ni esu tang cepu, tuh bai, tuh. Dia canggu, jadi saya di wengar eh tamili apa, cenderus mana halu cenderus jah, tapi di tiongar eh kalimali ni bah, Saudi Holland di lana tu itu ayo tu tamili sudah je, tapi yang miru tamili mengubah ni. Tapi lu leh so, tapi ya, pu kau ni ni aku jauh berapa. Apa yang miru ni, loka mandi dulu. Amnya, tutun ni je ni. Enak aku, apa yang miru, miru le. Kau ni ni aku jauh ni so, tapi ni tu. Tapi kalau ni macam, Yesus tapi itu sedih ni so, tapi jangan lu. Tajam, apa yang miru le? Yesus ujung di kau mah. Tapi mabio ye lu, mabio la mira uro kena mah. Anak lagi tua. Tapi mabio ye lu ba. Tapi me, tapi sudah tua. Anak lagi, anak lu pak biu. Tu miba ni cium. Payah dia ajau miba dia keling ubiu. Pene tu keling ngengi dia. Di canggah juga dia, miba u piang piole, piang ma piole lu sah di hita ke, tu piara ceng, tadi hita ke, miba kan sah, ha, dikali piang ni Yesus canggih dah ni, tu cina awak nong aku, ha baby, ay, kalian si awak kopi dia awak kena adu bang. Kerja lupa dijual. Tanah tak betul horal le, lahir. Betul leh dah. Jauh mah, tu tengah jiwu mera. Tu nak ni, tu nak tengah jiwu. Hau deh, tapi dia biar. Tu kerja nak kandar le. Tu yang jauh dah. Apa yang mesti semua solo. Tapi tu suka ubi le, apa yang mian le. Eri sali hidu ada tu, tu leh mesti ubi le. Suka nak ada tu ti le, tu hidu ti le. Tapi di sana ini tu orang tu bayi yang terima, perlu bayi yang terima, dalam itu tu
ကျမမသိဘူးတကယ်ချင်းအဲ့ဒါရေးတာမသိဘူးရက်ဆွဲလေးကြည့်လိုက်တော့သူကြောက်မလာတဲ့နောက်ပိုင်းနေမကောင်းတဲ့နောက်ပိုင်းမှာရေးတယ်ရက်ဆွဲလေးဖြစ်တယ်။ဒါနဲ့မိပါလေးကအဲ့ဒီခလေးမလေးဟောခဲ့တဲ့တတ်တည်ခံခဲ့တဲ့ခလေးမလေးအဖိုးသူ့ကိုခေါ်ပြီးတရားဟောခိုင်းလိုက်တရားပေါ်ချက်တော်ကြီးကိုမောင်းမလားလူရဲ့အသက်ဟာဘယ်သူအရင်လဲဆိုတာပြောနိုင်ဘူး ပြောနိုင်များလည်းရည်ဖြစ်နိုင်တယ်ကျွန်တော်လည်းရည်ဖြစ်မိဘတွေလည်းရည်ဖြစ်နိုင်တယ်တာသမီးတွေလည်းရည်ဖြစ်တယ်ဆိုတကယ်ပဲခရစ်တော်ကိုလက်ခံဖို့မနောက်နေစေခြင်းဒီထဲမှာအစ်မတန်မအချိန်တူတူလေးထဲမှာလောကကြီးကထွက်သွားလို့ရှိတယ်ဒါကြောင့်အခုချိန်မှာနားလည်စေခြင်း သေးသွားတဲ့ကလေးမလေးဟာသူခရစ်တော်ကိုလက်ခံသွားတယ်ဒါကြောင့်သူတေချာရေးခဲ့တယ်တမီးပို့ကောင်းတဲ့နေရာရောက်သွားပြီတမီးအတွက်ဝမ်းနေနေမိဘတွေအတွက်တမီးစိတ်ကူးတယ်ဒါဝရမဝေးခြင်းတော့တဏှာနဲ့တူတူဆုံးခြင်းပဲခရစ်တော်ကိုလက်ခံပါဒါလေးသူရေးခဲ့တယ်မိဘတွေကြည်ပွေး เสียเอาขอบีเตียเอาเข้าไปอัตบะพุทธบาตรีเนี่ยขอเข้าไปตรุตรุสิ้นซาต่อแล้วดีแท้มาชื่อในกุมารมาเลยติ่นเนี่ยตําลนเยี่ยติ่นบลูซ้องเพ็ดเนี่ยติ่นเนี่ยณแท้มาชื่อเลยเนาะติ่นบลูซ้องเพ็ดติ่นยื้อเจ็บพระอาจารย์ธรรมไม่รู้ศิษย์นี่แหละติ่นอาธรรมไม่รู้อู้เฉิงมาอขญีไปจริงคริสต์ต่อติ่นเปียอารมณ์เสร็จไปนี่เนาะ တင်တကယ်လို့မယုံသေးဘူးဆိုရင်ဒီကနေဖတ်သွားရင်အင်မတန်ဝင်လေးစရာကောင်းတယ်နော်အင်မတန်ယဉ်လေးစရာကောင်းတယ်လူရဲ့အသက်ဟာတိတ်တူတောင်းတယ်တိတ်တူတောင်းတယ်အချိန်ကြီးထပ်သွားနိုင်တယ်လောကကြီးတွေကဒီနေ့ဒီမသေးသေးတာတော့ဘုရားကြီးဆိုပဲအင်မတန်မှလူရဲ့အသက်ဟာတူတောင်းနေတဲ့အတွက်တကယ်နှလုံးသားထဲမှာခရစ်တော်ကိုလက်ခံဖို့အနောက်နေစေခြင်း ခရစ်တော်ကိုလက်ခံမိသားသူကိုကျွန်တော်မဆိုလိုဘူးခရစ်တော်ကိုလက်ခံဖို့ကြံသေးတဲ့သူများရှိတယ်ကျွန်တော်ပြောချင်တယ်ကျွန်တော်နှိုးဆော်ချင်တယ်မနက်ကခရစ်တော်ကိုတချို့လက်ခံတယ်ဝမ်းသာတယ်မနေ့ကလက်ခံတာကြားတယ်ဝမ်းသာတယ်ဒါပေမဲ့ခရစ်တော်ကိုလက်ခံဖို့ခလေးမလေးရဲ့မိဘတွေလို့နှောက်နေနေတာများရှိတယ်ဒီနေ့တင့်ကိုခွင့်ပြုပေးချင်တယ်ယေရှုပြည့်ရဲ့မျက်စိမိတ်ပေးပါ တမင်နဲ့ကျွန်တော်အချိန်ပေးမယ်တမင်နဲ့အချိန်ပေးမယ်ချက်တော်ညီကောင်မောင်ကြီးစုပြည့်ရဲ့မျက်စိမိတ်ပေးပါခရစ်တော်ကိုလုံးဝကိုလက်မခံရသေးဘူးဆိုတဲ့သူများခရစ်တော်ကိုလက်ခံဖို့သင်ဆုံးဖြတ်ချက်ရှိလုံးဝခရစ်တော်ကိုလက်မခံရသေးတော့သူအကယ်၍အခုချိန်မှာခရစ်တော်ကိုလက်ခံဖို့သင်ဆုံးဖြတ်ချက်ရှိရှိတဲ့နေရာ လက်ထောက်ပြပါရှိတဲ့နေရာမှာလက်ထောက်ပြပါခရစ်တော်ကိုလက်မခံသေးတော့သူလက်မခံသေးတော့သူကိုပြောတာလက်မခံသေးတော့သူရှိတယ်နေရာမှာလက်ထောက်ပြပါသင်ကိုခွင့်ပေးမယ်ဒီတမင်နဲ့ခွင့်ပေးမယ်ရှိတဲ့နေရာမှာလက်ထောက်ပြပါဒါသင်အတွက်ခွင့်ပေးဖြစ်တယ်အချိန်မရွေးလောကကလူအားထွက်သွားနိုင်တယ်နော်သင်ကိုခွင့်ပေးမယ်ခရစ်တော်ကိုလက်ခံဖို့ ခွင့်ပေးမယ်လုံးဝကျွန်တော်ကျမလက်မခံရသေးဘူးဒါပေမဲ့ကျွန်တော်ကျမအခုလက်ခံမယ်ဒါကျမတို့အတွက်ကျွန်တော်တို့အတွက်ပါဒီစကားကျွန်တော်တို့လက်ခံမယ်ဆိုရင်ရှိတဲ့နေရာမှာလက်ထောင်ပြပါတင့်ကိုအချိန်ပေးတယ်ကျွန်တော်ပြီးရင်ဆုတောင်းပေးမယ်ဤတိုင်းနဲ့ဆုတောင်းပေးမယ်အရင်နေ့ကလက်ခံခဲ့တဲ့သူတွေကျွန်တော်မပြောဘူးအခုလက်ခံဖို့ကြံသေးတဲ့သူရှိတဲ့နေရာမှာလက်ထောင်ပြပါတင့်ကိုဆုတောင်းပ
ကျွန်တော်ကြီးစုပြီးမတက်ရက်ပြီးပါကျေးဇူးပြုမတက်ရက်ပြီးပါလက်ထောင်ထားတဲ့တာသမီမတက်ရက်ပြီးပါတင့်ကိုဆုတောင်းပေးမယ်ခရစ်တော်ကိုလက်ခံဖို့နောက်ဆုံးတစ်ချိန်ကျွန်တော်ချိန်ညားပါမယ်ခရစ်တော်ကိုလက်ခံဖို့ခွင့်ရပေးမယ်တင့်ကိုဖျားရှင်ချစ်တယ်နော်သူရဲ့လက်ထဲကနေလွတ်မသွားခြင်းရှင်မူ
အချိန်မြင့်ငရဲ့တကားကအချိန်မြင့်ငရဲ့ချသွားနိုင်တယ်နော်ခရစ်တော်ကသင်ကိုအချိန်ပေးနေတယ်အခွင့်ရေးပေးနေတယ်လက်ခံဖို့နှလုံးသားထဲမှာအော်ကျွန်တော်ကျမအခုလက်ခံမယ်ကိုတော့ကျွန်တော်ကျမအသက်ကိုငရဲကနေရွေးဝယ်ပြီးပြီးအသက်ဆုံးပြီးကိုတော့ကယ်ပြီးပြီးဒီကနေ့သဘောပေါက်ပြီးကျွန်တော်ကျမအခုလက်ခံမယ်ဆိုတဲ့သူရှိတယ်နေရာမှာမတက်ရပါနောက်ဆုံးသင်ကိုခွင့်ရေးပေးရှိတဲ့နေရာမှာမတက်ရပ
ဖယားရှင်အံ့ဩဘွယ်တင်တို့ကိုမဆမယ်ခရစ်တော်ဟာငရဲကပဲကယ်တဲ့ဖယားမဟုတ်မြေကြီးပေါ်မှာလဲအံ့ဩဘွယ်တင်တို့ကိုယွင်းတော်အောင်မယ်ဖယားဖြစ်တယ်အံ့ဩဘွယ်တင်တို့ကိုကျေးဇူးပြုအောင်မယ်ဖယားဖြစ်တယ်ယေရှုခရစ်တော်ဟာငရဲတခုတည်းကယ်တာမဟုတ်မြေကြီးပေါ်မှာကျွယ်ဝတဲ့အတ္တတော်ကိုလည်းပေးအောင်မယ်ကျွန်တော်ခရစ်တော်ကိုလက်ခံတဲ့အခါမှာ ကျွန်တော်ခရစ်တော်ကိုလက်ခံတဲ့အခါစင်မပြေတော့ဘူးသူတို့နဲ့ဒါနဲ့ကျွန်တော်အင်္ဂါထွက်လာရဗမာငွေပတ်စံ200ပဲပါပါတယ်200ပဲပါပါတယ်သူတို့ဘယ်လိုနားလဲလဲဆိုတရက်ဒုက္ခရောက်ပြီးစံတိုးအိမ်ပြန်ရောက်မယ်လို့သူတို့မျှော်လင့်ကျွန်တော်ကိုကယ်တဲ့ဘုရားငရဲကပဲကယ်တာမဟုတ်ဘူးလောကရဲ့ပြဿနာအလုံးစုံကနေကယ်တဲ့ဘုရားဖြစ်တယ် သူတို့ထင်တယ်လို့ကျွန်တော်အိမ်ကိုပြန်မရောက်ပါဘူးသူတို့ထင်တယ်လို့ကျွန်တော်ဘဝပြတ်ပြီးအိမ်မရောက်ပါဘူးကျွန်တော်လောကမှာလည်းပညာမတတ်ဘူးငွေကြီးလည်းမရှိဘူးကြောင်းလည်းကျွန်တော်ပထမနှစ်ကျောင်းသားနဲ့ကျောင်းထွက်ခဲ့ရပထမနှစ်တက်တဲ့အချိန်မှာကျွန်တော်ခရစ်တော်ကိုလက်ခံတဲ့ကျောင်းပွင့်တော့ကျွန်တော်ကျောင်းတက်လို့မရတော့ဘာကြောင့်လဲကျွန်တော်ခရစ်တော်ယုံသွားတော့သူတို့မကူညီတော့အခုထိပထမနှစ် သူတို့ကျွန်တော်ကိုထင်တယ်ဘဝပြက်လိမ့်မယ်စံတို့ဒီကနေ့အဲ့ခရစ်တော်ကိုသူတို့ပဲယုံနာအိမ်မှာငားရောက်ရှိသွားပြီဟာလေလုယာသူတို့စီကနေကျွန်တော်ပြန်တောင်းဖို့မလိုပါဘူးဖယားရှင်ရဲ့ကျေးဇူးတော်ကြောင့်ပြန်ကူညီနိုင်တဲ့အခွင့်ဖယားပေးတယ်ဓမ္မရှိတဲ့သားသမီးတွေတင်တို့ခရစ်တော်ကိုလက်ခံတဲ့အပေါ်မှာတင်တို့ကိုဖယားကငရဲကပဲကယ်တာမဟုတ်ဘူးမြေကြီးပေါ်မှာဖြစ်မဲ့ပြဿနာတွေကလည
Yesu ko sai nalon ne yong chi bi. Nau ka ni won khan ni. Ke tin yin khan sa ya de lo. Yo ma 30 a nge ko ma pyo ba. Da jaw di ta thami 3 yaw ko su taw pe me. Naw song de chei pyo me. Christo ko lak khan bo song de chei shi de tu. Ta kha ma lak ma khan de do tu shi yin shi de nya ka ni shi ko la ba tin a twet be a chein chit de. Bi chano su taw mo me. Tin a twet naw song chein pe de. Christo ko lak khan bo chan de yin. ສົ່ງပြတ်ချက်ရှိရင်ရှိတဲ့နေရာကနေရှေ့ကိုထွက်လာခဲ့ပါနောက်ဆုံးတစ်ချိန်တင့်ကိုပြောနေတယ်တင်းခရစ်တော်ကိုလက်ခံဖို့ສົ່ງပြတ်ချက်ရှိရင်ရှိတဲ့နေရာကနေရှေ့ကိုထွက်လာခဲ့ပါတင်းအတွက်ဆုတောင်းပေးမယ်ရှိတော်ဘူးဆိုရင်ယောက်ျားလေးတယောက်ရှိပါသေးတယ်ယောက်ျားလေးတယောက်ရှိပါသေးတယ်နော်မဆရာကဘုရားသခင်ဝိညာဉ်တော်ဟာသူ့ကိုနှိုးဆော်တယ်ယောက်ျားလေးတယောက်ကြံပါသေးတယ် ထွက်လာခဲ့ပါယောက်ျားလေးတယောက်ကြံပါသေးတယ်ခရစ်တော်ကိုလက်ခံဖို့ထွက်လာခဲ့ပါထွက်လာခဲ့ပါတင်တို့အတွက်ခွင့်ရင်ဖြစ်ပါတယ်ရှေ့ကိုလာပေးပါရှေ့ကိုလာပေးပါတင်တို့အတွက်ခွင့်ရင်ဖြစ်ဖယားရှင်ဟာတင်တို့ကိုငရေတဲ့ကိုလုံးဝမသွားစေချင်ဘူးဗဇက်နဲ့ကယ်တဲ့ဖယားမဟုတ်ပါဘူးအသက်ပေးပြီးကယ်တဲ့ဖယားပါတရားပေးတဲ့ဖယားမဟုတ်ဘူးအသက်ပေးတဲ့ဖယားဖြစ်တဲ့ ကိုကျင့်တရားမဟုတ်ဘူးကိုတော့တရားပါကိုကြောက်မဟုတ်ဘူးကိုတော့ကြောက်ပါကိုတော့ကြောက်ပါဒီနေ့အဲ့ယေရှုကိုလက်ခံဖို့အတွက်ဆုံးမချက်ရှိတော့ကြောင့်ဝမ်းသာတယ်အရှိကနေကျွန်တော်တိုင်ပေးမယ်ခရစ်တော်ကိုလက်ခံဖို့အနောက်ကနေကျွန်တော်နောက်ကလိုက်ဆိုပေးပါနော်ယေရှုခရစ်တော်ဘုရားအကျွန်ုပ်တို့သည်အပြစ်သားဖြစ်ပါ၏မိမိကိုမိမိမကယ်နိုင်ပါတိုးတော်လေကိုတော်ရှင်သည် ကျွန်ုပ်ကိုချစ်၍ကျွန်ုပ်ကိုစားလဝါကတ်တိုင်မှာကျွန်ုပ်အပြစ်ရှိသမျှအတွက်အသေးခံပြီးအသွေးသွန်းကကျွန်ုပ်အပြစ်ကိုစေကျော်ပေးသောကြောင့်ယေရှုတင်ပါ၏တကြွခြင်းကိုခံပြီးသုံးရမြောက်သောနေ့မှာသေခြင်းမှ
shin bian tham yauk de phaya phit chang yauk chi lak khan ba yi chinou na long da de ma win yauk kain wo ba ko ro go a chinou yi kae tin pai shin a shin thakin phit yauk chi lak khan ba yi yesu na ma nai su taw ba yi amen phaya shin na ma ro chin wan ba de di ta tamii de de jesu tin ne an aw kwe sat lat lan pya ba ko ro jesu pyu ba ko ro bong go khan sa si ba ta go ro go khan sa si ba Payashi Mianata Piva, Jesu Urobuba, Yeshukri and Namana Yudizwa, Sutong and Namana Papia. Amen. Yatanu Yavari. One day, Dine, not over Piazaki, Jesu Pura, Miare, Piazaki go Chimane, Pigate, not Dine Male, Critical Lacane to the Managashi de Chare, Manegale Shi de Chare, Tube one day. Dine Yochi to Miai at that Dagup Yome. Pawama. Namale nine yari, a yashi nine. Payaki at Jansi and Nere Namale Nangu, Hishaya Nasa and Apang a coma. Kongi, Mijita Kong and Tayem Yendru, Naya Jansi, a minute Jansi there. Tayem Yene Namale Nangu, by a genie Levadibu. Namale Nayin Nalebu, Nila Little Hoopig. Elevan Ezro. Jotaga, a member. Payin Jimme. Do a magria, a torch of your life, pay him jib. Tana to pay him a jib about Jenny. Chinna jump. Jonsa Kanya. To me, I be my John Dobjit. Namal and I move to a magabale. Pay him, Lolo that to Jenny at John. Namal and I move. Tana Tayacharo, Chesuro job, Payaki Lambia Jerema, to the gay pay him jet on it. But if you come up to go, don't come be at a code, Yala Yaw. Yala got two code to do it. Now to say no, don't come be getting now, Yamsa get it to it. Do it come up to Babian Biole. Mino now, Yamsa Milo, Akuja, Matia, and the out, throw that determining the city so many name. Mino Yamsa Lunga Yoda. Mabu, Payata King, Mino Tayan, Nabi, the Mansor of Payati, Taja Nago, Diniama, Bayan Loka, Mino would be a Juan Webo, Payata King, put her. Hallelujah. Chino, to a yin donga go to Dokayo de Canale Naina. Namale and I be met to attach in a Biago Balone. To that I'm a mere chipojisi. Tied up to a cordial to it, I'm to sing so. Namale and I do, Tame Chimwamba. Nale Nalin, hallelujah. Dawing up a yaw of me, Chimwan and Salam the Chisora, Dawing Sudarali. A mere of a yaw of Chimwan and Mola. Chimwane in a two-year tory go chimney, they won't even last weather. Nana Nana Namale and I move chimney swell like one swell like not tory who now pay out chimwane was swell on it. Namale and I who Eddie got two chimwane yet to other. Mayabu, hallelujah. Now Malayabu, Dabi met chimwame, hallelujah. Pero Nale Dolidina. Tia, second yaw they come. Koliaga Obi, Idrila Lulus, Travel Obi, Tadishi Lutoke, Payao Lecce Zeri, Ache Jama, Tawiga Totwana, Japon Lese Jare to Chase Enida, Akuma Dawe Yauda Shedown, Ayata Lecce or Totwa, Sholua Babule, Dawe Neto Changda, Ninging Ne, Koliaga, the guest Sibului, Tuamalone, the Dame, Tikisagane, Pioy, and Nintoja Tuna Lone. Koliashima kaya kaya ne mala. Tawi babian biole. Sholu. Kuro ore. Payata kina cheno hodo ne atore ma lichi kan pita. Chengere wone bazaria cheno turi u sweto gera. I don't namale u da balo dame. Tame aku cheno dimi. Di goliasura le. Cheno tore ma tuere chengere ne won amyosa ne ka tamyum yubendi mama. Hallelujah. Homaroa, most of the kind of with top like that, Chandler on you. Cordial idea at the Mimuba. I don't want to Namale and I move. Chimwamba, Nale Lala, Nale Dore Mola. Now I call you a gong babile. Leave you to Piana. Hallelujah. Pawama Pipian, Yari, Namale and I move. Tabime Payatas in the Nere, Chimwaliba. Nale Lame. Hallelujah! I have a good job. Said Donny Gumonama. The Yedo
Mandaligani, Pamodi Kanetware, Niko Neoshi. Chojidu, Chojidu, Twain and Lama, Sudovima Dora, Car Paypot. Paypot of Le Pian Sadoa, Pounder Bayo Pa, Pabi Biandoa, Shiba Piapo, Pamodi Yabu, Choka Pot. ตรุษซินซาเลยสุตองลุปောက်ตาลําไม่ติดหูสุไม่ตองเองเนาะปောက်ฉิมมาปောက်มาไอ้อนาคมาเลยไอ้คิดตรงว่าปัสสันโนเบนกามาอเป็ดเต็ดท่าเลยตรุษติดลุปัสสันရှင်อ่ะอะคุคิดลุบันนี่ไม่ล่วยได้ปัสสันอเป็ดเต็ดท่าแท้ปีมองนี่ล่ะเบนอ่ะตะคัตตะคณะปောက်ฉับขับปောက်นาวมะเลยไหนกูตรุษญีโกเนี่ยเอาถ้าบาเปล่าล่ะฮาเลลูยาเว้ยนาเราก็เลยเอาใบปောက်เปลี่ยนมีฮาเลลูยา ตัวยินเนี่ยตะกะเปียปอกเปียมีฮาเลลูยานามเลยบุชิมวนบรอนาเลยดีล่ะไอ้မျိုးကိုဝင်လဲဝင်ရောနားလဲပါရဲ့ထောက်ရှောက်တဲ့အဲ့ဒီပတ်စံကောက်တဲ့ဂိတ်ကလည်းထောက်ရှောက်ဒီမှာဓမြတိုက်နေတာပထမဆုံးလွတ်တဲ့ကမင်းတို့ကားပဲကြီးစားလိုအပ်လို့၆ခါပောက်တာရဲတွေရောက်လာတော့ဟိုကပြေးသွားတာ เยรี่ยောက်လာတော့ဟိုကပြေးသွားတာတကယ်ဖြစ်ခဲ့တဲ့ဟာပဲစစ်စားကြည့်ချက်တော်ညီကိုမောင်တော်မနားမလည်နိုင်ဘူးဘာလို့ရမလဲနားလည်သွားမယ်ဟာလေလုယာနားလည်သွားမယ်ဒါကိုပြောချင်ကျွန်တော်ပြီးခဲ့တဲ့နှစ်ပတ်လောက်ကနှစ်ပတ်သုံးပတ်လောက်ကဘာနောက်ကိုရောက်ပါလေ ကျွန်တော်တညအိတ်တယ်ရောက်ခရေညရောက်တာရှင်းနိုင်လောက်ရောက်တယ်ညအိတ်တယ်နောက်တည့်ရက်ညနေကျွန်တော်ပြန်ထွက်သွားတယ်ညနေကျွန်တော်အမေရိကထွက်သွားတယ်ကျွန်တော်ဘာကိစ္စနဲ့လာလဲဆိုတော့နယူးဇီလန်ဗီဇာလာလို့ကျွန်တော်မိသားစုအားလုံးနယူးဇီလန်သွားဖို့သင်တန်းသွားဖို့ဗီဇာလောက်ကျွန်တော်အားလုံးလုတ်ပြီးပြီကျွန်တော်အထက်ဆက်စစ်ပြီးပြီစာရွက်စာတမ်းအားလုံးကိုရုံးရောက်မှတည်တယ်ကျွန်တော်မှလေအရေးကြီးတဲ့စ
ဟာကျွန်တော်စိတ်ညစ်ဘလို့လုပ်မလဲအားလုံးစုံပြီအဲ့ဒါမပါဘူးတိုင်ဝါလည်းပြောတယ်နောက်တဲ့စာရွက်ဖောင်တစ်ခုဖြည့်ရမယ်တဲ့အဲ့ဒီဖောင်ကျွန်တော်ဖြည့်ဖို့မဖြည့်ဘူးကျွန်တော်ဖြည့်ဘူးမဖြည့်လို့မရဘူးတဲ့နေတော့ဒီဖောင်ဖြည့်ရမယ်တဲ့ဘာလို့မဖြည့်ကြည့်လို့ဆိုနံပါတ် 1 အဲ့ဒီစာမတက်တာတော့ချောင်းနံပါတ်2အဲ့ဒီဖောင်ပြည့်ပတ်စံတောင်းတောင်းနေဗီဇာကြီးအရန်တောင်းနေ ไอ้โตมาตังเงินนี่หูยางกมาชื่อตรุอะไรผิดอะไรเนี่ยปะสันอมยาอีแทบไปอะไรเนี่ยวีซ่าเจียอมยาอีไปอะไรอะไรจังจนเอาอะไรมาผิดจริงแล้วตรุว่าไม่ผิดหรอกไม่เอาอะไรผิดที่ปฐมาสงกอปี้ตะยั่วโหลเลยตั้วอยู่อะไรเนี่ยจนเอาไอ้ฟองนี่อยู่ท่าเลยผิดอะไรไม่ผิดแต่อุดิไอ้ถั่วท่าเลยถั่วท่าโกปี้ตั้วตองเนี่ยกอปี้บะมาปี้อ่ะนี่ล่ํามาอ่ะเนี่ยมินิไปมายาโบโหลเลยเนาะจนญัตนี่อเมริกาตั้วไปมินิไปมาไอ้ ကျွန်တော်မိမရဲ့ပတ်စပို့ပထမဆုံးစာမျက်နှာရဖို့လို့ဒါနဲ့ဟိုဘက်ကတန်ငယ်ကြီးကိုဖုန်းဆက်ဖုန်းဆက်အမြင်မြန်ပို့ကျွန်တော်ယူသွားတော့ဖွင့်မြန်မြန်ပို့ကျွန်တော်ပြောတယ်သူချင်းချင်းပို့လာတယ်အဲ့ဒါထုတ်တယ်ထုတ်ပြီးတော့တန်ရုံပြန်သွားပတ်စပို့ပထမဆုံးစာမျက်နှာတော့ရပြီဒီမှာကိုဖောင်ကတော့မဖြစ်ရသေးဘူးအဲ့ဒါနဲ့အဲ့ဒီလူကြီးကစိတ်ပြောင်းပြီးဒီတိုင်းပဲတင်လိုက်တော့ ตามมาตบอเบ้ตามมาเป้เป้แม้ไม่เป้เลยไอ้จ้ามาดีสาวยะเปลี่ยนตอกไอ้อ่างผ่องผิดไปเปลี่ยนโป้เลยไอ้ปี้ออลุผิดเสียไม่รู้เปลี่ยนน่ะตูละขันท้าไว้ก่อตะเกลุเมียมะแน่คะเรก็ดาไอ้ฎับปุ่มป่าได้สาเม็ดน่ะล่ะป่าแก่ดอมะแน่ตัวอสีเซนไดสู้จนบ่รู้อ่ะโหผ่องผิดมาจนมาผิดแต่ๆตัวจองไอ้สาวยะนี่อะทุ่งไล่จนอเมริกายောက်กว่าเลยน้องมาผิดไปมาตะคาเปลี่ยนลาเตียนมา คนตะเมียนน่ะจั่นแก่ได้ด้วยจนมาเลยดีก็ไล่กูนี่แหละดีตื้นตัวเนาะเตี่ยวชื่อเลยคลีมาเล็กเตี่ยวตูกูนี่แหละโกติมอตีเลยป่าเมจิตัวเนี่ย3รอบตันยุ้มมาอะระเนี่ยอะระไม่ตัวได้ด้วยจ้ะเปลี่ยนตะคอกเปลี่ยนตัวได้ค่ะบะพี่เนี่ยรอดีไดแม้ตีไล่ตีไล่บ่จนอ
ကျွန်တော်စစ်တာဘလို့လုပ်ကြံခဲ့လဲအထထဆစ်တာနော်သုံးလေးကကျွန်တော်စစ်တာဘလို့လုပ်ကြံခဲ့မှန်းမသိဘူးနားမလဲနိုင်ဘူးရှင်းမလိုက်ဟာလေလုယာနောက်ဆုံးအဲ့ထောင်ထဲကထောင်မှုပါဖြစ်လဲပြောင်းလဲသွားတယ်နားမလဲပါဘူးဒါပေမဲ့ရှင်းမလိုက်ကမှာအော်ထောင်မှုပြောင်းလဲသွားတယ်အဲ့ထောင်မှုအသီးသန့်သွားဟောရင်ရမလားထောင်ထဲရောက်တော့ဟောရလားနမိတ်လက္ခဏာဖြစ်သွားတယ်ဒါကြောင့်ရှင်းမွန်းနားလဲသွားမ
Mandalay thong ma. Oh, tala long long. Ari, lure su tao na ne le. Tala long long tu thong cha re tala manaya u chan sa te ha. Lu su zi yao ma lo la. A lo su pi da. Tin nan zi free. A so ya zi yai ne tin nan lo khe re. Thong ne ma. Am yai piang le re. Hallelujah. Namale naibu balu thamcha dale. Namale naibu baji dale su tauya dane. Shimolai. Nale dame. Patisa khajare thaude balure. Chi. Mandaliya phipya ba. Tu pyan thwa de khama. Thongda ri ngo de. Wane de. Tru dilo nokko ba dori bro pyan cha ya mle. Chi sa. Tu bab yo le so nau cha yin ne alu ma taung ne chi ba da jaw bwa ma na ma le nai bu no da mae ba la ba mle chi mo lai ba pye la mle na le la mle hallelujah chin no na ma le nai bu chi mo lai de na le khwin ya ga de ka bai pao de tu ri na ma le nai bu chi mo lai de na le ba de Tawai namale naibu chimane. Nale dare. Hallelujah. Bolune tila namale naibu chimane. Nale dare. Dine kamyaya boa tatama namale nene yarishi. Dine chimwama. Dine tigo nale kubima paya bide. Piata narema nido amane namale naibu chimwalaiba. Payashi nale kubila lime. Hallelujah. Tayo general season was something in it. Pawama, Namale in the Pietanari, Shini, Tinetimbo Sutomi Sultan. Timboama, Tin Namale in the Pietanari, Shini, the Chimwamba, Akubin, the Chimwamba, Namale in the Pietanari, Shini, the Dunya, Shidi, and Mamada Yaba, Shidi, and Mamada Yaba. Come up, Pietan, I will come up, Namale, and I will say, Shidi, and Mamada Yaba.
stop looking for Natshinnaung. Yeah, I'm not sure.